ရုပ်တိုင်းဒေသကြီးမှာတရုတ်နိုင်ငံကအများဆုံးလာပြီးယင်းနှီးမြှုပ်နှံမှုတွေလုပ်နေတယ်လို့တိုင်းဒေသကြီးယင်းနှီးမြှုပ်နှံမှုကော်မတီအတွင်းရေးမှူးကပြောပါဗျာ။ကျွန်တော်တိုင်းဒေသကြီးမှာဆိုတရုတ်နိုင်ငံကတော့အများဆုံးဖြစ်ပါတယ်။ဒုတိယကခုနကကျွန်တော်ဟောင်ကောင်ပေါ့ဒုတိယအများဆုံးကျွန်တော်ဒုတိယလိုက်ပါကျွန်တော်တိုင်းဒေသကြီးဟုတ်ကဲ့။အထက်ကျလုပ်ငန်းတွေပါဗျာ။ဟုတ်ကဲ့။အဲ့ဒါတော့အများဆုံးဖြစ်ပါတယ်။နောက်ဒုတိယတော့ဟိုတယ်လုပ်ငန်းကိုကျွန်တော်ကကမ်းခြေဒေသကြီးတော့ဟိုတယ်လုပ်ငန်းတွေရှိပါတယ်။နောက်စိုက်ပျိုးရေးမှုတွေလည်းရှိရှိပါတယ်။အရောက်တန်းဒေသကြီးမှာ2016ခုနှစ်ဇူလိုင်လ10ရက်နေ့မှ2020ခုနှစ်ဇွန်လအထိရင်းနှီးမှုစုစုပေါင်းကြက်တန်းပေါင်း 935,984 ဒသမ18တန်းရှိတယ်လို့ဆိုပါတယ်။ကမ္ဘာကယောဂါကာလာတွင်အရောက်တန်းအတွင်းမှာရင်းနှီးမြှုပ်နှံမှုတွေရှိခဲ့ပြီးမတ်မေနဲ့ဇွန်လတွေမှာစုစုပေါင်းရင်းနှီးမြှုပ်နှံမှုလုပ်ငန်း6ခုရှိခဲ့ပါတယ်။အဲဒီလိုရင်းနှီးမြှုပ်နှံရာမှာပြည်တွင်းရင်းနှီးမှု4ခုနဲ့ပြည်ပနှစ်ခုပါဝင်ခဲ့တယ်လို့သိရပါတယ်။